ကယန်းပြည်နယ်ဝန်ကြီးချုပ်ဟောင်း UL ဖောင်းစုကိုဆွဆွဲပစ်တင်ရမှာပါဝင်ခဲ့ပြီးမှစုံစမ်းစစ်ဆေးရေးအဖွဲ့ကနှုတ်ထွက်ခဲ့တဲ့ NLD ပါတီကပြည်နယ်မဲဆန္ဒနဲ့အမှတ်1ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးသိန်းအောင်ခေါ်ဦးစဲရဲကိုကယန်းပြည်နယ်လွှတ်တော်ပုံရိပ်ကိုထိခိုက်တာကြောင့်တရားစွဲဆိုသွားမယ်လို့ကယန်းပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးလထွေကအော်တိုဘားလာရှောက်ရဲ့နေ့မှာကြားပြင်းနေလွှတ်တော်မှာသတင်းစာရှင်းလင်းပွဲပြုလုပ်ပြီးပြောဆိုခဲ့ပါတယ်။ဟာဖွင့်ရင်းနေသူနဲ့လည်းဒီလိုမျိုးတုံးမိဆိုင်နဲ့ရှင်းလို့ရတယ်။ဦးတင်းအောင်ကလက်မှတ်ထိုးကျွန်တော်ဘာမှမပြောဘူး။ဒီဒါမဲ့သူကကြတော့ဒီကနကျွန်တော်ကိုတက်တက်ဖိအားပေးတယ်။ဒီကျွန်တော်နဲ့ဟိုကျွန်တော်တို့ရွေးကောက်ပွဲကိုယ်စားလှယ်မပါလို့လုပ်တယ်ဆိုတဲ့ဟာမှာတော့အနောက်ကကနအရင်ကောက်ပြောခဲ့တယ်ပဲပေါ့လက်ညှိုးပေါ့လက်မဲမှုလက်ညှိုးကြီးရှိတယ်ဆိုတာတော့အဲ့ဒါလည်းပဲဟိုအခုထပ်ပြောပါမယ်။ကျွန်တော်တို့ဦးတင်းအောင်ကျွန်တော်တရားစွဲမှာတော့မကြခင်လေဒါခွင့်လေးပြောတာပါဒါလည်းဟိုတကယ်လုပ်မှာပဲကျွန်တော်ကပြောလဲပြောမယ်လူလဲလုပ်မယ်လူလို့ပဲမရှိပါဘူးကျွန်တော်တို့ရှိတဲ့တုံးပုံမှာတကယ် heavy တွေပါပဲကျွန်တော်ဘာလဲဆိုသူကကျွန်တော်ဥက္ကဋ္ဌကိုတယောက်ကိုဥက္ကဋ္ဌတယောက်ကိုပဲလုပ်တာမဟုတ်ပဲနဲ့ထွတ်တော်ရဲ့ပုံရိပ်ခုလုံးထိခိုက်တဲ့အတွက်ကိုကျွန်တော်ကကျွန်တော်ဥက္ကဋ္ဌအကြောင်းလုပ်တာမဟုတ်ပဲနဲ့ထွတ်တော်ရဲ့ပုံရိပ်ကိုကျွန်တော်စွဲမှာအော်တိုဘားလာရှောင်းရွံ့နေမနက်ပိုင်းကနေပြည်တော်မှာရှိတဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးမှာဥယျာဉ်ဖောင်းရှုပ်ကိုဆွဆွဲပစ်တင်မှုနဲ့ပတ်သက်ပြီးကြားနာရမှာ NLD ပါတီကလွှတ်တော်ကိုယ်စားလှယ်ဦးသိန်းအောင်ခေါ်ဦးစဲရဲကဆွဆွဲပစ်တင်ရမှာဖိအားပေးခံရတာကြောင့်ပါဝင်ခဲ့ရတာဖြစ်ကြောင်းဝန်ကြီးချုပ်ဟောင်းဥယျာဉ်ဖောင်းရှုပ်ဘက်ကလိုက်ပါဆောင်ရွက်ပေးတဲ့တရားလွှတ်တော်ရှိနေဒေါ်မင်းမင်းစိုးကဖတ်ကြားတင်သွင်းခဲ့ပါတယ်ဒီမော့ဆုံမြို့နယ်မဲဆန္ဒနယ်အမှတ်1ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးသိန်းအောင်ခဦးစဲရဲရဲ့နှုတ်ထွက်စာမှာယခုဖြစ်စဉ်မှာကိုယ်စားလှယ်လောင်းဖြင့်ရွေးချယ်ခံရမှုမရှိခြင်းအပေါ်ပုဂ္ဂိုလ်ရေးစံစံတိုက်ခိုက်မှုများဟာတိတာပေါ်လွင်နေပြီးယခုဖြစ်စဉ်ကြောင့်ပြည်နယ်အတွင်းအုပ်ချုပ်ရေးလူမှုစီးပွားရေးနဲ့လုံခြုံရေးရန်ရာတို့အားထိခိုက်တဲ့အခြေအနေအထိဖြစ်ပေါ်လာနိုင်တဲ့အတွက်ယခုလိုဆွတ်ဆွတ်ပြစ်တင်မှုပြုလုပ်ခြင်းအပေါ်ဦးသိန်းအောင်ခဦးစဲရဲအနေဖြင့်ပါဝင်လိုခြင်းမရှိတော့ပါကြောင်းလက်မှတ်ရေးထိုးတင်ပြထားတဲ့၅ဦးအနေမှာမိမိတဘောနဲ့မိမိနှုတ်ထွက်ကြောင်းနဲ့ပြည်နယ်လွှတ်တော်တာဝန်ရှိသူများအနေနဲ့လွှတ်တော်ကိုယ်စားလှယ်တဝက်ပေါ်လုံပိုင်ခွင့်ကိုအသုံးပြုပြီးဖိအားပေးလက်မှတ်ရေးထိုးစေခဲ့ပြီးယခုလိုပုဂ္ဂိုလ်ရေးဆန်းဆန်းအလွယ်အသုံးပြုပြီးပြည်နယ်အတွင်းမငြိမ်မသက်ဖြစ်အောင်ဆောင်ရွက်ခြင်းအားတန်ခွက်ကြောင်တင်ပြအပ်ပါတယ်လို့ပေါ်ပြထားတာကိုတွေ့ရှိရပါတယ်ရှင့်အခြေခံဥပဒေပြဋ္ဌာန်းချက်တွေဖောက်ပြက်မှုနဲ့စတေမာလာတရနေ့ကကယန်းပြည်နယ်လွှတ်တော်မှာဥယျာဉ်ဖောင်းရှုပ်ကိုဆွဆွဲပစ်တင်မှုမဲခွဲရမှာဆွဆွဲမှုအောင်မြင်ခဲ့ပြီးစတေမာလာ3ရက်နေ့မှာနိုင်ငံတော်သမ္မတရုံးအမိန့်နဲ့ဝန်ကြီးချုပ်တာဝန်ကရက်စဲခဲ့ပါတယ်အခြေခံဥပဒေအရ2010အထွေထွေရွေးကောက်ပွဲအပြီးမှာဖွဲ့စည်းခဲ့တဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးအနေနဲ့2011ခုနှစ်ကစပြီးလက်ရှိအချိန်အထိအခြေခံဥပဒေဆိုင်ရာအငင်းပွားမှုတွေနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်14ခုရှာမှတ်ခဲ့ပြီးဖြစ်ပါတယ်ဒီကနေ့ကြားနာမှုနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ရှာမှတ်မဲ့ရက်ကိုနိုင်ငံတော်ဖွဲ့စည်းပုံဥပဒေဆိုင်ရာခုံရုံးကကြေညာသွားခြင်းမရှိသေးပါဘူးတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တို့ဆွဆွဲပစ်တင်ဖြုတ်ချခံရမှုနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးအဆုံးအဖြတ်ခံယူရတာကပထမဆုံးအကြိမ်ဖြစ်ပါတယ်ရှင်